Tamain channel ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာ Tamain channel ကနေပြည်သူတွေအတွက်ဒီတစ်ခါထုတ်လွှင့်တင်ဆက်ပေးသွားမယ် Tamain အကြောင်းအရာလေးကတော့ဥတုံခေါ်မင်းကောင်နော်ရတာနေနော်ရတာမင်းရဲ့တို့ရဲ့ Tamain အကြောင်းအရာလေးတွေပဲဖြစ်ပါတယ်ခင်ဗျာဒီအကြောင်းအရာလေးတွေကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လေးလုပ်သားပေးပါအောင်ခင်ဗျာအကြောင်းအရာအစ်တွေတင်ဆက်ပေးတိုင်းမှာလေးသိရှိနိုင်အောင်လို့ဘေးနာနုတီခေါင်းလောင်းလေးကိုပါနှိပ်ပေးသွားပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဥတုံခေါ်မင်းကောင်နော်ရတာဟာအလောင်းမင်းတရားရဲ့သားတော်အကြီးဆုံးဖြစ်ပါတယ်။အလောင်းမင်းတရားလက်ထက်မှာအင်းရှိမင်းဖြစ်ခဲ့ပြီးအလောင်းမင်းတရားကွယ်လွန်ချိန်မှာတည်နှံဆက်ခံခဲ့တယ်။မဟာနန္ဒကံအတွင်းစီကုံစီတီဒါရကဒုတိယစကိုင်းမြို့တီနောင်တော်မင်းတရားကြီးဟာနန်းတက်ဘွဲ့မှာတိရိပေါ်ရဓမ္မရာဇာဟုတဲ့ဘွဲ့တစိတ်နာမတော်နဲ့1123ခုနှစ်မှာနန်းတက်ပါတယ်။နန်းတက်စားမှာဖခင်နဲ့ပြည်တော်ဘက်ရဲဘော်ကြီးဖြစ်တဲ့မင်းလာနော်ရတာဘွဲ့ကံမုတ်ဆိုးချုံဘိုတုံရဲ့ပုံကံမှုကိုစတင်ရင်ဆိုင်ရပါလိမ့်။ဘိုတုံကအင်းဝကိုသိမ်းပိုက်ကအခိုင်လုံနေတာကိုတိုက်ခိုက်နေနေရတယ်။နောက်ဆက်တော့အဖြစ်အခြားဒေသများမှာလည်းပုံကံမှုများဖြစ်ပွားခဲ့တယ်။သို့ပေမဲ့ပုံကံမှုများကိုကောင်းစွာနှိမ်နှင်းနိုင်ခဲ့ပါလိမ့်။၎င်းလက်ထက်မှာစီးရင်အင်အားအထွတ်ထိပ်ကိုရောက်ရှိခဲ့တယ်လို့ရာဇဝင်ကျမ်းများကဆိုကြပါလိမ့်။တရုတ်မြန်မာနယ်စပ်မှာရှိတဲ့ကျန်းယုံကြီးနယ်ဟာမြန်မာပိုင်ဖြစ်လာခဲ့ပါလေ။နော်ရတာမင်းရဲ့ဟာစကိုင်းမင်းဆက်ဘရင်တစ်ပါးဖြစ်ပြီး1349ခုနှစ်မှာခုနှစ်လကြာထီးနန်းဆိုးဆိုင်ခဲ့တယ်။နော်ရတာမင်းရဲ့ဟာကြဆွာဘရင်ရယူခဲ့တဲ့ပင်ရနေပြီးတော့နေဉ္ဇန်ရဲ့ကိုစစ်မှတ်ကင်းစင်မှုနဲ့ဆက်လက်ထိန်းသိမ်းနိုင်ခဲ့တယ်။နော်ရတာမင်းရဲ့လုံပြီးနောက်ထီးနန်းကိုညီတော်ဖြစ်သူတရက်ဖြားငယ်မှာဆက်ခံခဲ့တယ်။နော်ရတာမင်းရဲ့ဟာစကိုင်းဘရင်အသင်ကရာဆောင်းရွက်နဲ့မိဖုရားစောနှောင်းတို့ရဲ့တတိယသားတော်ဖြစ်ပါလိမ့်။ပင်ရဘရင်တစည်းရှင်တိဟသူနဲ့ပကံဘရင်ကျော်စွာတို့ရဲ့မိဖြစ်ပါလိမ့်။မင်းရဲ့အမွေးဖားပြီးသုံးလအကြာမှာဖခင်ဖြစ်သူကွယ်လွန်ခဲ့တယ်။နောင်တော်ဖြစ်သူကြစွာဟာ၄နှစ်ခန့်သာရှိသေးတာကြောင့်ဦးကြီးတော်တရဖျားကြီးကစောနှောင်းအားမိဖုရားခေါင်းပြလက်ထပ်ပြီးတော့ထင်းနှံကိုဆိုးဆိုင်ခဲ့တယ်။မင်းရဲ့ဟာ၉နှစ်အရွယ်အထိစကိုင်းမှာကြီးပြင်းခဲ့တယ်။1335-36မှာဝမ်ဝဲဖြစ်သူရွှေတောင်တက်ရဲ့ထီနန်သိမ့်ပိုင်းမှုကြောင့်မင်းရဲ့နဲ့သူ့ရဲ့အခြားမောင်နှမသုံးဦးတို့ဟာမင်းတို့မျိုးကိုပုန်းရှောင်ခဲ့ကြရသည်မိခင်နဲ့ဝန်ကြီးချုပ်နန်းနာပကြံတို့ရဲ့အကူအညီနဲ့သုံးနှစ်ကြာပုန်းခိုခဲ့ကြရပြီးပုန်းခိုနေမှုပေါ်ပေါက်သွားပြီးနောက်1339မှာစကိုင်းတို့ပြန်လည်ခေါ်ဆောင်ခြင်းခံရသည်သူ့ပေမဲ့ရွှေတောင်တက်နဲ့တရက်ဖြားကြီးရဲ့တစ္ဆာကံများတိုက်ခိုက်ကြပြီးနောက်ရွှေတောင်တက်နဲ့တရက်ဖြားကြီးနဲ့ဦးစလုံးအသက်ခံခဲ့ရသည်အဲ့ဒီနောက်နန်းနာပကြံကကျဆောဟာထီနန်းတင်ခဲ့တယ်။ကျဆောဟာ၉နှစ်ကျော်ထီနန်းဆိုးဆန်ခဲ့တယ်။တိုင်းပြည်အားနန္ဒပကြမစီမံအုပ်ချုပ်နေရကြောင်းမင်းရဲ့ဟာနောင်တော်ရဲ့ထီနန်းကာလမှာအရေးပါတဲ့နေရာမှာမရှိခဲ့ပါဘူး။သို့ပေမဲ့1349ခုနှစ်မှာကျဆောဘင်းဟာထီနန်းဆက်ခံမဲ့ယောက်ျားသားမချန်ထားခဲ့နိုင်ပဲကွယ်လွန်ခဲ့ရမင်းရဲ့ဟာအရေးပါတဲ့လူဖြစ်လာခဲ့တယ်။မင်းရဲ့ဟာနော်ရတာဘွဲ့ခံကဘရင်ဖြစ်လာခဲ့တယ်။မင်းရဲ့ဟာသူ့ကိုယ်သူဆင်ပြူရှင်လို့ခံယူခဲ့တာကြောင့်ထီနန်းဆိုးဆန်စဉ်ကာလအတွင်းဆင်ပြူတကောင်ကိုရရှိခဲ့အတူပါလိမ့်။မင်းရဲ့နန်းသားဟာခုနှစ်လကျော်သာကြာမြင့်ခဲ့တယ်။ကြာစွာပြင်ရယူခဲ့တဲ့ပင်ရနေပြည်တော်နဲ့ငင်းချမ်းရဲကိုဆက်လက်ထိန်းသိမ်းနိုင်ခဲ့တယ်။ပင်လယ်မြို့သားကန်းနီနော်ရတာဟာနောင်တော်ဘရင်ဖြစ်သူဂါးစီရှင်ကျော်စွာတံမှထွက်ပြေးလာခဲ့ပြီးမင်းရဲ့ထံမှကိုလွန်ခဲ့တယ်။သို့ပေမဲ့မြေသည့်စစ်မှတ်မှမဖြစ်ပွားခဲ့ပါဘူး။မင်းရဲ့ဟာ1349နိုဝင်ဘာ8နောက်ပိုင်းမှာကွယ်လွန်ခဲ့တယ်။မင်းရဲ့ဟာလည်းထီနန်းဆက်ကံမဲ့ယောက်ျားသားမကြံခဲ့တဲ့အတွက်ညီတော်ဖြစ်သူတရက်ဖြားငယ်မှာထီနန်းရယူခဲ့တယ်။ရာဇဝင်ကျမ်းများမှာကြဆော်ရဲ့သားသမီးများကိုဖော်ပြထားခြင်းမရှိပါဘူး။တန်ထုံ1959စာ129အရာခေတ်ပြိုင်ကြောက်စာတစ်ခုမှာကြဆော်ဘရင်မှာအ ਨੇ ဆုံးသမီးတော်တူရှိခဲ့ကြောင်းဖော်ပြထားပါတယ်။ကြဆော်ဘရင်မှာထီနန်းဆက်ကံမဲ့သားတော်ရှိသည့်ဖြစ်စီမရှိသည့်ဖြစ်စီအဲ့ဓာရီကတော့1349မှာထီနန်းဆက်ခံရန်ငယ်ရွယ်လွန်းနေတယ်။ခေပြန်ကြောက်စာများမှာကြဆွာပြင်ကွယ်လွန်ချိန်နဲ့နော်ရတာမင်းရဲ့နန်းတက်ချိန်အကြားရဲတပ်တပ်အနေငယ်ကွာဟနေခြင်းကိုညွှန်ပြနေတယ်။ကြောက်စာတစ်ခုမှာကြဆွာပြင်ဟာမြန်မာတက်ကရီ910မှာကွယ်လွန်တယ်လို့ဆိုပါလိမ့်။နော်ရတာမင်းရဲ့ကိုယ်တိုင်စိုက်ထူခဲ့တဲ့ကြောက်စာမှာနော်ရတာမင်းရဲ့ဟာမြန်မာတက်ကရီ911မှာထီနန်းတက်တယ်လို့ဆိုထားတာကြောင့်မြန်မာတက်ကရစ်913ပစံမုံးလားစုံ73ရက်အထိတက်ရှိချင်ရှာရှိနေကြောင်းသိရပါလိမ့်
Sumin Koroji ye chao sa ma, cha swa bhiin go, sakhan du nora cha mi ye ha, yama dagri khonia ta sati ma, khonala ja tina ya ga bi, ana ya la di ma, yama dagri khonia ta sati, da gula zo, sali ya ta ma swa nai jao, nyom cha ni ba li. Tuwe me, tan chon, thang kuwa ngaa za gu, sa ta ya na sakhu ma, ku ka tha le chao sa ha, di cha bhi do, cha swa bhiin kwe loong ye ha, yama dagri khonia ta sa ye, na song ye, နှစ်ဆက်ရှိမှထောင်သွင်းလေးစကူထက်နောက်မကြပါဘူးတမိုင်းချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါထုတ်လွှင့်ပေးကြတာကတော့ဥတုံခေါ်မင်းကောင်နော်ရထာနဲ့နော်ရထာမင်းရဲ့တို့ရဲ့တမိုင်းအကြောင်းအရာလေးတွေပဲဖြစ်ပါလိမ့်ခင်ဗျာနောက်တစ်ခါမှလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့တမိုင်းအကြောင်းအရာလေးတွေကိုကျွန်တော်တို့ချန်နယ်လေးကနေထုတ်လွှင့်တင်ဆက်ပေးအောင်လဲဆိုတာပရိသတ်ကြီးကကျွန်တော်တ